မင်္ဂလာပါအခုဗီဒီယိုမှာတော့ Randerforest ကိုအသုံးပြုပြီးတော့ 3D animation ဗီဒီယိုတစ်ခုပြုလုပ်နည်းကိုဒီ create scene ဆိုတဲ့အစအနေစပြုလုပ်တဲ့နေရာနဲ့စပြောပါမယ်အဲ့တော့ Renderforest.com နဲ့ကိုစဝင်လိုက်ပါချိတ်ဆက်နေရတော့အားလုံးသိပြီးသားပါလွယ်တကူပါပဲအဲ့တော့ Renderforest.com နဲ့ကိုရောက်ပြီဆိုရင်ဒီကောင်လေးကိုဝင်လိုက်ပါမယ်အဲ့မှာအဲ့ဒီမှာ create video ကိုသွားပါမယ်တကယ်လို့ကိုကအရင်တော့ပြင်ထားလက်စာ video ကိုပြန်ပြီးတော့ edit လုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီကိုယ့်ရဲ့ account လေးတွေကိုဝင်လိုက်ပါအဲ့ထဲမှာ my video ဆိုတာကိုသွားလိုက်ရင်အရင်လုပ်ထားတဲ့ project အဟောင်းလေးရှိပါတယ်ပြန်ပြီး edit လုပ်လို့ရပါတယ်အခုတော့ create new လေးနဲ့ပဲသွားလိုက်ပါမယ် create video ကိုသွားပါမယ်create video ထဲမှာ 3D in explainer video ဆိုတာလေးကိုရွေးလိုက်ပါတယ်ကဲဒီ 3D explainer video ရဲ့ရောက်လို့ရှိရင် sorry create now ဆိုတာကိုထပ်ရွေးပါတယ်ကုန်တော့တပုံစံနဲ့ပါပဲတခြား introduction video တွေ logo animation video တွေလည်း explainer video တွေလည်းဒီပုံစံတိုင်းမဝင်ရမှာပါအဲ့တော့ဒီ load တွေ preset နဲ့ပတ်သက်ပြီးတော့ video တစ်ခုလုပ်ပြောပြီးသွားပြီဒီတန်ပြောထားတယ်အဲ့တော့ဒီနေ့ app scene ဆိုတာကိုအသစ်ကစပြီးတော့ပြောပါမယ်အဲ့တော့ app scene ဆိုတာကိုနှိပ်လိုက်ပါအတူတူပါပဲသူကတော့ကျတော့ဒီမှာ scene လေးတွေပေးထားတယ်အဲ့ scene လေးတွေကကိုကြိုက်တာလေးတွေရွေးချယ်ပြီးတော့ကိုနဲ့ကိုက်နေတဲ့ဟာလေးကိုရွေးချယ်အသုံးပြုရပါမယ်အင်္ဂလိပ်လိုပဲအဓိကပြောလို့ရပါသေးတယ်မြန်မာဖောင့်မမှန်ပါဘူးဒါပေမဲ့မြန်မာဖောင့်ရအောင်တွဲဖက်သုံးမျိုးလေးကိုဒီဟာလေးကျွမ်းကျင်ပြီးသွားရင်နောက်ဗီဒီယိုတွေမှာဒီတန်ပြောပြမှာဖြစ်ပါတယ်အဲ့တော့ဒီမှာ scene ကိုရွေးမယ်ဆိုရင်ဒီကနေပြီးတော့ search bar မှာလိုချင်တဲ့ဟာကိုရိုက်ပြီးရှာနေလဲရတယ်အဲရှာတဲ့နည်းလေးကိုရင်ပြောမယ်ရှာလိုက်ပြီဟိုမှာဒီမှာဆိုရင် online teaching ရှာကြည့်လိုက်မယ်ရှိလားရှိရင်သူရှာပဲ no results အဲ့ဒါတော့မရှိဘူးဆိုရင်no result တပြောရတဲ့ suggest scene ဆိုတာကိုနှိပ်ကြည့်ရင်လည်းရနိုင်တယ်အဲ့မရှိဘူးနော်မရှိဘူးဆိုတော့ကိုကဒီမှာမရှာနဲ့နောက်တစ်ခါဒီမှာဆိုရင် online shopping ဆိုတာလေးကိုရှာကြည့်လိုက်မယ်မရှိဘူးနော်အဲ့လိုတိုင်းရှာလို့မရှိဘူးဆိုရင်ဘယ်လိုသွားမလဲဆိုရင်ဒီတောင်းကဒီဟာလေးကိုနှိပ်လိုက်ပါနော်အဲ့မှာအများကြီးကြာလာပါလိမ့်မယ်ဒီမှာဆိုရင် male character တွေ female character တွေဒီမှာအများကြီးပါ male character မျိုးသမီး character occupation အလုပ်အကိုင် male ယောက်ျားလေးနဲ့ပတ်သက်တာ occupation female character office ရုံးနဲ့ပတ်သက်တာဟာတွေကလေး children နဲ့ပတ်သက်တာဟာတွေနောက်ဒီမှာဆိုရင် background animation တွေအများကြီးရှိပါတယ်ဒီမှာအများကြီးပြလို့ရတယ်ဒီမှာဆိုရင် family မိသားစုနဲ့ပတ်သက်တာဟာ logo နဲ့ပတ်သက်တာဟာနော်နောက်တစ်ခါဒီမှာ text holder ဆိုကြတော့စလုံးလေးတွေကိုလက်ကနေကင်ထားပြီးကိုယ်အဲ့ထဲမှာစလုံးလေးတွေထည့်ပြတဲ့ဟာနောက်တစ်ခါ image holder image တွေထည့်ပြီးတော့ပြတဲ့ဟာနောက်တစ်ခါအများကြီးရှိပါတယ်ဒီမှာ video holder နော် science and technology တွေအမျိုးစုံရှိပါတယ်အဲကနေရွေးလို့ရပါတယ်အဲ့တော့ဒီမှာ main character animation လေးကိုရွေးလိုက်ပါမယ်အဲ့တော့ဒီ main character animation မှာဒီမှာယောက်ျားလေးကလူလေးတစ်ယောက်က 3D ပုံလေးနဲ့မျိုးစုံပြုလုပ်နေတဲ့ဟာလေးကိုတွေ့ပါမယ်အဲ့ဒီမှာကိုကဆင်ပြေတဲ့ scene လေးကိုရွေးလိုက်ပါဒီမှာ happy man ဝေးပြီးနှုတ်ဆက်တဲ့ဟာလေးကိုရွေးလိုက်ပါမယ်ရွေးလိုက်ပြီးရင်နောက်ကနေ insert ဆိုတာလေးကိုနှိပ်လိုက်ပါမယ် insert အဲ့မှာပြီးရင် type your text ဆိုတာလေးကိုနှိပ်လိုက်ပါဒါမှမဟုတ်လည်းဒီ add text ကနေသွားလိုက်ရတယ်နှိပ်လိုက်ပါအဲ့မှာဒီမှာဒီ box ထဲမှာစာရိုက်ပါမယ် hi good morningပြီးရတယ် save လုပ်မယ် save ဆိုတဲ့ဟာမတွေ့ဘူးဆိုရင် snapshot ဆိုတာလေးကိုဒီက snapshot ဆိုတဲ့ sorry ဒီက snap
snapshot ဆိုတဲ့ဒီ snapshot ဆိုတာလေးကိုနှိပ်လိုက်ရင်စေပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့ဒီမှာ font size ဒီ font ရဲ့ဘယ်ဘက်မှာထားမလဲညာဘက်မှာထားမလဲရေးလို့ရတယ်ပြင်မဲ့ good morning ဖြစ်သွားပါပြီ scene တစ်ခုပြီးသွားပြီ scene တစ်ခုပြီးသွားရင်နောက်ထပ် new scene တစ်ခုထည့်မယ်အပေါင်းလက္ခဏာလေးကိုနှိပ်ပြီးတော့နှိပ်လိုက်ပါဒီလိုပဲကိုကြိုက်တာလေးအကုန်ရွေးသွားလို့ရတယ် okay ဒီမှာဒါလေးကိုရွေးလိုက်ပါမယ်ဒီကနေ insert ဆိုတာလေးနှိပ်လိုက်ပါမယ်အရင်လွယ်ပါတယ်ဒီမှာ S test ဆိုတာလေးကိုနှိပ်ပါမယ်မင်္ဂလာပါဆိုရိုက်လိုက်မယ်နော်ဒီမှာအင်္ဂလိပ်လိုရိုက်နည်းလေးပဲပြလိုက်မယ်ပြီးရင် snapshot ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုရင်ရသွားပြီနောက်ထပ် scene လေးတစ်ခုထည့်လိုက်မယ်ဒါကြိုက်တဲ့လောက်လုပ်လို့ရတယ်ဒီ free version မှာတော့3မိနစ်ထိလုပ်လို့ရတယ်နော်3မိနစ်ဆိုရင်လည်းအများကြီးလုပ်လို့ရတယ်ဒါပေမဲ့3မိနစ်ထက်ပိုပြီးတော့တခြားတွေဆက်ပြီးလုပ်လို့ရတယ်နေတွေမြန်မာ font ထည့်နေတွေကိုဒီ mobile video editing နဲ့ပေါင်းစပ်ပြီးတော့လည်းထပ်ပြီးပြောပြပေးသွားမှာဖြစ်လို့အများကြီးအသုံးတက်မယ်လို့ယုံကြည်ပါတယ်အဲ့တော့ဒီအပေါင်းလက္ခဏာလေးနှိပ်လိုက်မယ်ဒီမှာတော့ video ရမ်းကြာတော့မှာဆိုလို့နမူနာဖြစ်တယ်လို့ scene 3ခုလောက်ပဲပြောသွားပါမယ်ဒါလေးထည့်လိုက်ပြီ insert estate ဒီမှာချင်းဆိုလိုက်မယ် ing singing နော်ဒါတော့နမူနာရိုက်ပြတာပါပြီးရင် snapshot ဆိုတာလေးကိုနှိပ်လိုက်ရင် save ဖြစ်သွားပါလိမ့်မယ်ဒီအဲ့တော့ကိုကဒီ C3 ခုပဲကြိုက်သွားပြီဆိုရင်နောက်ထပ်မထည့်တော့ဘူးဆိုရင်နော်ဒီအောက်မှာပါတဲ့ဟာလေးတွေအသုံးပြုပုံလည်းရင်ဗီဒီယိုမှာပြောထားပြီးသားပါ test position ဘယ်ဘက်မှာထားမှညာဘက်မှာထားမှလားနောက်ကိုရိုက်တဲ့စာနဲ့ match ဖြစ်တဲ့လိုက်လျောညီတွေကိုက်ညီတဲ့ရှားစီးနေများရှိမလားသူ့ကိုပြခိုင်းပြီးပြန်ရွေးချင်လည်းရပါတယ်အခုတော့ဒီတိုင်းပဲထားလိုက်မယ်ပြီးရင်ဒီမှာ color ကိုရွေးလို့ရပါသေးတယ်အဲ့မှာ transition ရွေးတာပါတစ်ခါလေးပြောပါမယ်နော် color ကဒီမှာဒီရွေးလို့ရတယ်ဒီမှာရွေးလို့ရပါတယ်ကိုကြိုက်တာကိုရွေးလို့ရပါတယ် color ရွေးလို့ရတယ်အခုဒီမှာ 3D look နဲ့ flat look နဲ့เนาะ 3D look ကိုတော့ပိုပြီးရွေးကြမယ်ထင်ပါတယ် 3D look flat look ရွေးပြီး transition ဆိုတာ scene တစ်ခုနဲ့တစ်ခုကြားပြောင်းတဲ့ဟာအားလေးမပြောရသေးဘူး transition ဆိုရင်ဒီပါရွေးရမယ်เนาะဒီကနေဝင်မယ် 3D လုပ်ပြီးသွားရင်ဒီမဲ့ transition ဆိုတာကိုနှိပ်မယ်ဒါ font ကတော့အင်္ဂလိပ်လိုပြောတာတိတ်ပြီးတော့ရွေးရမရှိတဲ့အတွက်မပြောတော့ဘူးမရွေးလိုက်ရတယ် transition လေးကိုပဲရွေးလိုက်မယ် transition ကိုနှိပ်လိုက်ရင် transition အမျိုးအစားတွေဒီမှာကြည့်လို့ရတယ်ကိုကြိုက်တာဒီလက်ကလေးနဲ့ရွှေ့သွားလို့ချင်သလားကြိုက်တာရွေးလို့ရတယ်နော်ဒါလေးရွေးကြည့်လိုက်ဆန်းဆန်းလေးနော်ရပြီပြီးသွားရင်သူက auto တော့နဲ့သူစေ့သွားတယ်မမလို့ဆရာမလို့နော်ပြီးရင်ပြန်ပြီးတော့ edit လုပ်တဲ့ရှေ့ကိုပြန်သွားမယ်ဒီခဲတဲ့ပုံလေးကိုပြန်နှိပ်လို့ရတယ်ပြီးသွားပြီပြီးသွားရင်သချင်းတန်ရွေးလို့ရတယ်ဒီမှာသချင်းတန်လေးနော်သချင်းတန်ထည့်လို့ရတယ်နောက်တစ်ခါ voice over ကိုအတန်ထည့်လို့ရတယ် record လုပ်ပြီးတော့ okay ပြီးသွားပြီ edit ကိုပြန်သွားမယ်ပြီးရင်ကျွန်တော်ထပ်ပြီးတော့ download နော် publish export လုပ်လိုက်တော့မှဒါလေးကိုနှိပ်ပြီနော်မလုပ်ချင်သေးဘူးဆိုရင်တိုင်းထားလို့ရှိရင်လည်းရပြီပြန်ထွက်လာရင်နောက်တစ်ချိန်ကျရင်ကိုယ့်ရဲ့ my video တွေကနေပြီးတော့ account ရဲ့ my video တွေကနေပြန်ကြည့်လို့ရပါတယ်အဲ့တော့ဒီက preview လေးလုပ်ကြည့်လိုက်မယ်အဲ့တော့ဒီမှာတော့ free version ဖြစ်တဲ့အတွက် free preview ကိုပဲနှိပ်ရမယ်ဒါဆိုရင်ခဏဆောင်လိုက်ရပြီတခြားဖုန်းရဲ့တခြား window တွေကိုကြည့်ပြီးတော့တခြားလုပ်ဆက်ရှယ်လုပ်လို့လည်းရတယ်သူကပြီးရင် alarm ပေးမယ် email မှာလည်းလာပြီးတော့ notification ပေးမယ်အဲ့လိုမဟုတ်ဘူးဆိုရင်လည်းဒီကနေဝင်ပြီးတော့ my video ထဲမှာသွားကြည့်ပြီးတော့ download နော် export တရားခံလုပ်ပြီးတော့ download လုပ်လို့ရတယ်အဲ့တော့အရင်ကိုလွယ်ပါတယ်အရင်ကိုလွယ်တဲ့ဟာကို battery ရအောင်ပို့ပြီးသုံးနိုင်ဖို့အတွက်ကိုထပ်ပြီးတော့ချိတ်ဆက်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ဒါကတော့ 3D animation ကိုဒီ scene ဆိုခေါ်တဲ့ဒီ create now ကနေပြီးအသစ်လုပ်မယ် template ကိုလုပ်တာမဟုတ်ဘူး create now မှာအသစ်ကို scene တွေအသစ်ကိုစိတ်ကြိုက်ကိုရွေးပြီးထည့်တာရှိတယ် preset story လို့ခေါ်တဲ့ story ကို
သူပေးတဲ့ story တွေကိုဖြည့်ဆွက်ပြီး edit လုပ်ပြီးထည့်တာရှိတယ်နောက်တစ်ခါဇာတ်ညွှန်းကိုရိုက်ထည့်ပြီးသူ့ကိုရှာခိုင်းတာရှိတယ်အဲ့တော့ဒါကတော့ add scene လို့ခေါ်တဲ့ scene တစ်တွေကိုကိုယ်သူစထည့်တဲ့အနေနဲ့လုပ်တာပါ preset story နဲ့လည်းတပုတ်ပြောထားပါတယ်နောက် type script ဆိုတဲ့ဇာတ်ညွှန်းလေးရိုက်ထည့်တဲ့ဟာနဲ့လည်းပြောပါမယ်ဒါတော့အင်္ဂလိပ်လိုအဓိကပို့ပြီးသုံးနိုင်ပါဒါပေမဲ့မြန်မာလိုလည်းသုံးလို့ရအောင်လို့အများကြီးသုံးပြလို့ရပါတယ်အင်္ဂလိပ်လိုပဲသုံးနေတဲ့လူတွေအတွက်လည်းအများကြီးပို့ပြီးတော့အဆင်ပြေပြေဒါသင်ကြားရေးတွေရောတခြား promotion တွေမှာလည်းအင်္ဂလိပ်စာလေးနဲ့လုပ်လို့ရပါတယ်အဲဆိုရင်ပြီးကနေပါပြီခဏလေးစောင့်လိုက်ပါမယ်ရသွားပြီဒီနေထားဆိုဒီမှာ download ဆိုရင်လေးကိုနှိပ်လိုက်တာနဲ့ကိုဖုန်းလေးကိုရောက်သွားပါပြီ download ကိုနှိပ်လိုက်ပြီပြန်ဖွင့်ကြည့်လိုက်မယ်ရပါပြီtransition ရတယ်လက်ပြီးတော့ပြန်ထိုးလိုက်တယ်ဒီပါအားလုံးကျေးဇူးတင်ပါတယ်